FDA အစားအသောက်နဲ့ဆေးဝါးဦးစီးဌာနကပြည်မျိုးကစာတင်ကြောင်းတွေရဲ့မုံစေးတန်းတန့်ရှင်းမှုရှိမရှိကိုစစ်ဆေးအရေးယူမှုတွေပြုလုပ်ပါတော့မယ်။ကိုမင်းညိုသတင်းပေးပို့ထားပါတယ်ရှင်။တနိုင်ငံလုံးကစာတင်ကြောင်းတွေမှာကလေးတွေငယ်တွေကျန်းမာရေးနဲ့ညီညွတ်တဲ့အစားအသောက်တွေကိုစားသောက်နိုင်မှုအတွက်တက်ဆိုင်ရာကျောင်းတွေကျောင်းကျန်းမာရေးအဖွဲ့တွေပူးပေါင်းပြီးဆောင်ရွက်တာပါ။ပြည်ခရိုင်ထဲကကျောင်းတွေကိုတော့လာမယ့်ဇွန်လကုန်ကနေစတင်ဝင်ရောက်စစ်ဆေးမှုတွေပြုလုပ်တော့မှာဖြစ်ပြီးရှောင်းတခင်လည်းဝင်ရောက်စစ်ဆေးဖို့ရှိပါတယ်။ဟောပါတော့ဥပဒေကတော့ရှိရပါတော့။ဥပဒေကတော့ရှိရတယ်။တော်တော်ဒါမှကျွန်တော်တို့ကဒီပေါ့နော်ဒါလည်းကျွန်တော်တို့ကလမ်းညွှန်ချက်နဲ့ညီလေလို့ကဖြစ်တဲ့အတွက်အခုကတော့တန်းရပါတော့တရားဝင်စာနဲ့ကျွန်တော်တို့ဟိုအကြောင်းကြားထားပါတော့။အခုနပြောတဲ့တန်းလုံးမုံတွေဒီပုံတက်နေရမုံတွေပေါ့နော်။စာလုံးကမတင်တော့ထုတ်ပြန်ထားတဲ့မုံတွေတွေ့ရင်တော့ပထမပေါ့တင်းစီရမယ်ဖြက်စီရမယ်ဒီဟိုမုံစည်းတွေပေါ့နော်ဒီနောက်မရောင်းအဲ့လိုမျိုးမုံမရောင်းအောင်ခံဝင်ထိုးရမယ်ဒါကလို့နောက်ဆက်လက်ရောင်းနေတော့ဒီအကြောင်းတွေကိုကျွန်တော်တို့ကပေါ့နော်ဒီမှတ်ချက်ပြုပြီးတော့ဒီမုံစည်းတွေကိုဟိုအကြောင်းမှာဆက်လက်မရောင်းချောက်ပေါ့နော်ကျွန်တော်တို့ကမှတ်ချက်ပြုပြီးရမှာရှိပေါ့နော်အကြောင်းတွေမှာစိုးစည်းပါဝင်တဲ့အစာအသောက်တွေတရုတ်နိုင်ငံထုတ်အစာအစာတွေထိုင်းနိုင်ငံထုတ်အစာအစာတွေမြန်မာစာမပါတဲ့အစာအစာတွေဖော်မလင်ပါတဲ့အစာအစာတွေစာရာတွေနဲ့လက်သုံးရောင်းချောက်တဲ့သူတွေကိုလည်းလက်အိတ်မျက်နှာအုပ်တွေတက်စင်ရောင်းချဖို့နဲ့ရောင်းချသူတွေက6လတခါဆေးဆေးရမယ်လို့ဆိုထားပါတယ်။အဲ့ဒီအတွက်ခေါ်ယူရှင်းလင်းပြသခဲ့ပြီးမလိုက်နာမဆောင်ရွက်တဲ့ဈေးတွေကိုတော့အရေးယူသွားမယ်လို့တာဝန်ရှိသူတွေကပြောပါတယ်။အတုတ်လိုပါပေါ့နော်။အတုတ်ပါဆိုကျွန်တော်လက်အိတ်ဆိုရမယ်။ပြီးတော့တို့ဒီကျမ်းမာရေးစစ်ဆေးမှုရှိရမယ်ပေါ့နော်။ဒီဘိုးစီကိုရှင်းမနာရှင်းမနာတို့ကိုနိုင်ကလည်းတကွေတန်ရှင်းမှုရှိရမယ်။တကွေတန်ရှင်းမှုမှာအဓိကပေါ့နော်။ခုနပြောတဲ့ဒီ6လကျင်းလောက်တို့ဆေးဆေးဟုတ်ပေါ့နော်ဆေးဆစ်ထားတဲ့အထောက်အထားရရှိရမယ်အဲ့ဟာရရှိမှဒီကျွန်တော်ကဒီကြောက်ဒီပေါ့နော်ဖွင့်ခိုင်းမှုအဲ့ဟောပြောမှာကျွန်တော်ပြောခဲ့ပေါ့နော်နောက်တစ်ခုကတို့ဒီရောင်းချနေတဲ့ကာလမှာလည်းတို့နေမကောင်းတာဖြစ်ဖြစ်အဲ့ကလို့လက်မှာအနာတွေပါပြီးပောက်တာဖြစ်ဖြစ်ပေါ့နော်အဲတခခုတရားအနာတရားဖြစ်ရင်လည်းတို့အဲ့ကာလအတွင်းမှာမရောင်းချဘူးပေါ့နော်ကျွန်တော်တို့အဲ့နေရာတစ်ခါပြောခဲ့တယ်ရောင်းချနေတဲ့အတွင်းမှာလည်းလက်အိတ်ဆိုရင်လည်းတစ်ခါလုံးလက်အိတ်ဆိုဖို့ဒီနှာခေါင်းစည်းပေါ့နော်လက်အိတ်နဲ့နှာခေါင်းစည်းကတော့ဒါပထမအဆင့်နေတယ်မဖြစ်မနေဒီတို့ပေါ့နော်ဝစ်စင်ပြီးမှရောင်းချဖို့ကျွန်တော်တို့ညွှန်ကြားထားတာပြည်မြို့နယ်ထဲမှာဧပြီလကပေါင်းတလေဈေးထဲမှာဖော်မလင်ပါတဲ့ပဲပြားတွေတင်ယူခဲ့ရသလိုမေလမှာလည်းပြည်မြို့မြို့မဈေးကြီးမှာဖော်မလင်ပါတဲ့ပဲပြားတွေကိုတင်စီခဲ့ရပါတယ်။အဲ့ဒါတွေကိုပထမအကြိမ်အနေနဲ့သတိပေးလက်ညွှန်ခဲ့ပြီးဒီနှစ်ကတော့ကျောင်းတွင်းဈေးတိုင်တွေမုံဈေးတန်းတွေမှာအစားအသောက်အန္တရာယ်ကင်းရှင်ရေးဦးစားပေးဆောင်ရွက်တော့မှာဖြစ်ပြီးလာမယ့်နှစ်ကိုတော့ပြည်ခရိုင်တွင်းမှာဖော်မလင်ကင်းစင်ရေးတွေလုပ်ဆောင်သွားမယ်လို့ဆိုပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။